ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်မောင်မြင်း YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်我们革命胜利曙光请你过然后当我们这么多是不如意是光荣的嘛这一步走了嘞拼马看没来到没来到我都说先的然后他差多少话了没有得钱的路了再多了我都不要来到我没有来一直接来到我们家然后在你家就是特别在你家然后你看我没有来了路在你家这是我没所以我不能看你看这块要嘛那干嘛看你看我看我几个然后他我没有来过来啊အော်တော့ဒီကရရတဲ့ထဲမှာရှိတယ်။အာရှမ်းမြောက်တိုက်ပွဲနဲ့စဖွင့်ကြတာပေါ့နော်။ရှမ်းမြောက်တိုက်ပွဲတွေကတော့မပြီးသေးဘူး။မပြီးသေးဘူးဆိုတာအားလုံးနဲ့သိပါတယ်။ပြောစုလည်းနိုင်ပြောမယ်ဆိုပြုံးတွေထွက်ဝက်ဝံအကျော်ဒီအကျော်နာကနေစပြီးတော့တောက်လျှောက်ဆိုလို့ကျွန်တော်တို့မြို့ရပြောမယ်ဆိုပြုံးလင်းနောင်ချိုကြောင်မဲတီဘောအာလာရှိုပြီးလို့ရှိရင်အဲ့ဒီနေရာမှာတိန်နီပြီးလို့ရှိရင်ကွန်လုံကွက်ခိုင်အာဒီကွက်ခိုင်နန်ဘတ်ကမူဆယ်စသဖြင့်ပေါ့နော်။ဟိုဘက်ကကျတော့ကွန်လုံချင်းရွှေဟောပေါ့။ဆိုတော့တိန်နီကြိုင်ဒီလိုလမ်းခွဲပါတော့တင်းကြိုက်လမ်းခွဲပါတယ်တင်းကြိုက်လမ်းခွဲသွားပြီးကွက်ခိုင်ကြိုက်တခါထပ်ခွဲတယ်ပေါ့တခါလာရှိုးမရောက်ခင်ကျွန်တော်တို့ဒီဝါနာမှာဆိုရင်အဲတီဘောကနေဆိုရင်တခါနမ်ဒူဘက်ကိုတခါထပ်ခွဲတယ်လာရှိုးကတခါခတ်ခွဲတယ်အဲ့လိုလမ်းကြောတွေရှိတယ်သူ့ရဲ့လမ်းကြောတွေရဆိုရင်တော့ဒါရှမ်းပြည်နယ်ရဲ့အဲဒီဒီအရှိမရဆက်တနာကျိုးရဲ့ပိုင်တဲ့နေပြည်တွေကအဲ့ဒီအဓိကမြို့တွေကိုပြောချင်တာပေါ့နော်ဆိုတော့အဲ့နေရာနေ PDF တွေကတနေရာမို့တနေရာနေ PDF နဲ့ပူပေါင်းဖွဲ့တွေက TNL ကိုအစပြုပူပေါင်းဖွဲ့တွေကတနေရာမို့တနေရာထွက်လာပြီးတော့ကျွန်တော်တို့တားဆီးစစ်ဆေးတာတွေသူမဟုတ်ဒီစစ်တပ်လို့ယူဆရင်ရဲလို့ယူဆရင်အစိုးရဝန်ထမ်းလို့ယူဆရင်ကျွန်တော်တို့တော့အတော်လို့မလို့ဘူးအဲ့တော့ဂုတ်ထိပ်ပြီးသွားရင်ရောဂုတ်ထိပ်ကနောင်ချိုဂုတ်ထိပ်ကိုကြော်လာပြီးကြောင်မဲရောက်သွားရင်ကြောင်မဲလည်းအဲ့ရောအလားတူပဲကြောင်မဲတီဘောကြားနော်ဘော်ဂျိုးလို့ပါလို့ရှိတယ်ကြောင်မဲတီဘောကြားမှရှိတယ်အချို့နေရာတွေမှာလည်းအလားတူပဲ PDF တွေက PDF တွေ TNL နဲ့ AI ဘောက်ဖွဲ့တွေကတော့ဆော့တိုက်နေတယ်ဆိုတော့အဲ့ရနေမျိုးတစ်ခါတီဘောကနေဆက်ထွက်သွားမယ်ဆိုရင်ကျွန်တော်တို့ဘောဆက်ထွက်တာမှဆိုရင်အာလာရှိုးမရောက်ခင်မှာနမ်မတူလမ်းခွဲရှိတယ်နမ်မတူလမ်းခွဲရှိတယ်မခွဲဘူးလားမခွဲချင်ရင်လာရှိုးကြီးဆက်သွားဆိုတော့နမ်မတူလမ်းခွဲသွားလို့လည်းရတယ်ဆိုတော့နမ်မတူဘက်မှာလည်းသူအဲ့ဘက်ချမ်းကိုလည်းဝင်တိုက်ထားတယ်နမ်မတူဘက်ကိုလည်းဝင်တိုက်ထားတယ်ဝင်ပြီးတော့တိုက်ခိုက်ခဲ့ပို့လို့လေသူရှင်းပြရင်တော့စစ်တပ်စခန်းနေရှိတဲ့နေရာတွေကနေတက်ထောက်ကူမလုံနိုင်အောင်လို့အဲ့အရေးကြီးတဲ့နေရာတွေအကုန်လုံးကိုသူတို့ကပွိုင်နေကိုစခန်းတွေကိုလိုက်ပြီးတော့သူကဖြတ်တောက်တိုက်ခိုက်မှုတွေအကြီးကြီးဒီပူပေါင်းဖွဲ့သုံးဖွဲ့ကလုပ်ထားတယ်ဒါပေမဲ့ MNDA ကတော့အဲ့ဒီဘက်အချမ်းမှလာမတိုက်ဘူး MNDA သူ့အချမ်းမှသူလုပ်တယ်ဒီဘက်တစ်ချမ်းလုံးကိုတော့ TNL AA နဲ့ PDF ဖွဲ့တွေကပေါင်းလုပ်တယ်အဲ့ဒီတိုက်ရင်မို့ဌာနချုပ်တွေလုံးမဟုတ်ဘူးစခန်းငယ်တွေပိုင်းညာတွေကိုလည်းသူတို့ဝင်တိုက်ခိုက်ထားတယ်ရှိတယ်စီးနင်းထားတယ်တိုက်ခိုက်ထားတယ်ရှိတယ်ဆိုတော့စခန်းကုန်းတွေမှာလည်းစစ်သားကအများဆုံးရှိတယ်14 5ယောက်အများဆုံး10ယောက်ဆောင်ရဒါအများဆုံးပဲဟိုကအင်းအားနဲ့အုံနေချင်းနဲ့ဝိုင်းတိုက်ရင်အများဒုက္ခရောက်လို့ရှိတယ်ဟိုချင်းရွှေဟော်မှာဆိုလို့ရှိရင်ချင်းရွှေရာဘာကုန်းတိုက်ပွဲလို့ဟာမျိုးဆိုရင်ဒီဟိုပါဘောဘလောက်ပါပဲလဲဆိုတော့ကျွန်တော်တို့38နာရီတိတိဒီစစ်တပ်ကတောက်ခံပြီးတိုက်သွားသေးတယ်စစ်တပ်သူစောင့်နေစခန်းကောင်ကနေစောင့်တိုက်သွားသေးတယ်ခံတိုက်သွားသေးတယ်38နာရီလောက်ခံတိုက်သွားပြီမဲ့ဟိုကအင်အားကြီးတယ်အုံနေချင်းတိုက်တာဖြစ်တယ်မခံရတော့တဲ့ခါပြီးတော့သူတို့ရဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုဖြတ်တော့လိုက်တဲ့ခါပြီးတော့စစ်ကူလမ်းကြောင်းတွေကိုဖြတ်တော့ခံလိုက်ရတဲ့ခါမှာဘလို့မှမခံရတဲ့ဆုံးမှာအဲစခန်းကကြာသွားတယ်ဘာဘုံဆိုကြာသွားတယ်ကြာပြီးနောက်ဆုံးချင်းရွှေတို့ကလုံးပါသွားတယ်ချင်းရွှေအဲမြူငယ်လေးတွေလည်းမြူငယ်လေးပတ်ပတ်လေးတို့ဝိုင်းထားတဲ့စခန်းတွေကိုအကုန်ကြာသွားပြီအဲ့တော့ရှင်းပြရင်တော့မြို့တွေကိုပတ်ပတ်လေးဝိုင်းထားတယ်မြို့တွေကတော့သူတို့ဝင်ပြီးတော့အုတ်ချုပ်မှုရန်တွေကတော့မတိဆောက်ရဲသေးဘူးပေါ့ဗျာဒါပေမဲ့သို့တော့မြို့တွေတော့တော်တော်လေးသူတို့စီးပြီးစိုးမိုးထားတယ်မြို့တိုင်းမြို့တိုင်းတော်တော်များသေးသေးမြို့ပြောများကိုစိုးမိုးထားတယ်အဲ့တော့ရှင်းပြအဲ့နယ်တကျော်လုံးမှာရှိတဲ့အဓိကမြို့ကြီးတွေအကုန်လုံးရဲ့ပတ်ချလည်မှာရှိတဲ့စခန်းတွေကိုဝင်ထောက်ထားပြီးတော့စစ်တပ်ကစစ်ကူလိုက်လို့မရအောင်လမ်းတွေဖြတ်စီးထားတယ်ဥပမာတိန်ဒီမှာဆိုရင်တိုးဂိတ်ကြီးရှေ့မှာသူဓာတ်ပုံရိုက်သွားတယ်ပြီးလို့ရှိရင်ပြည်ရနဲ့ဟိုတိုးဂိတ်ဟွာမှာရှိတဲ့လမ်းတွေကိုကားသွားလို့မရအောင်ဖြတ်စီးပလိုက်တယ်ပြီးတော့တဘုံအစိုးရဖြစ်တော့ခါတဘုံကအစိုးရဖြစ်တော့ကချက်လက်ကုန်ပေါက်ကြရတယ်ဆိုတော့ဟိုစကလုံးလိုမျိုးကျွန်တော်တို့ဆွတ်ဆက်တော့ဘုံနော်ဟိုတဘုံလေးကအစိုးရဖြစ်ရင်တဘုံအစိုးရဖြစ်တဲ့ချိန်မှာပြည်ချမ်းတာပြီမဲ့တဘုံလေးအစိုးရဖြစ်ကန်ဆွန်ဟိုအစိုးရဖြစ်ကဆင်းပြရတဲ့ခါမှာတိုင်းပြည်ကိုစူပေါ်လို့တယ်ဆိုတော့ဇကားတွေရှိတယ်ကျွန်တော်ဇကားမဟုတ်ဘူးအဲ့ဒါဟိုတရုတ်ပြည်မှာတရုတ်ပြည်မှာတော့ပြောကြတဲ့ဇကားပါကျွန်တော်ပြောတဲ့ဇကားမဟုတ်တရုတ်ပြည်ရဲ့ဒီစီးရေးချမ်းနေစီးပြောချမ်းဆရာကြီးပြောကြတဲ့ဇကားပါတဘုံလေးအစိုးရဖြစ်ရင်တိုင်းပြည်ကစူပူတောင်းကြမလို့မရှိဘူးတဲ့ဒါမဲ့တဘုံနေရအစိုးရမဖြစ်ရတဲ့ခါကြလို့ရှိရင်တိုင်းပြည်စုပေါင်းကြလေဖြစ်တယ်ရှိတယ်ဆိုတော့အဲ့တိုင်းပဲပေါ့နော်ဆိုတော့တဘုံနေတော့အစိုးရလုခိုင်းမလို့ဖြစ်နေပြီနော်ကျွန်တော်တိုင်းပြည်ကစစ်တရားတိုင်းနော်ဟောဒါအောင်မတက်မလို့စစ်ဘလူးရေစစ်ကောင်းဆောင်တွေကမကြိတ်ဘူးဆိုတော့လေဖင်းမှာခံပေးလိုက်တော့မယ်ဗျာကျွန်တော်တို့ကတော့ရှင်းနေဒါကတော့ချသွားတော့ကွာလို့မင်းတို့တက်ချင်တယ်လို့ကတက်တော်လုံးကတော့လို့ပြောလိုက်တော့နောက်စစ်ရဲ့တဘောတရားကိုကျွန်တော်ပြောပြမယ်အခုတို့ကျွန်တော်တို့ပြည်သူလူထုတွေအေးအေးချမ်းချမ်းနေရရမကတိုင်းမြို့တော်ထိနော်မြန်မာဒီရှမ်းပြည်နယ်မြောက်ပိုင်းမြို့တော်လာချိုးတီဒီကောင်တွေတက်လာ
အဲ့ဒီတက်လာတဲ့အချိန်မှာတက်လာပါလေစီနော်ချားရချားလေးစီစစ်တက်ကစစ်သားလေးစစ်သားမိသားစုတွေကတေးမယ်ဆိုတာလေတကယ်လို့တိုက်ပွဲဖြစ်လာလို့ရှိရင်ဒူဆိုတာကတေးချင်းတေးမယ်တေးချင်းတောင်တရားကကျွန်တော်တို့ရှောင်ဝဲလို့မရဘူးကျွန်တော်တို့လူတခုလို့ရှိတယ်အခုလိုမျိုးတေးမယ်အတူတူအခုအချိန်မှာလားလိုက်စားကိုသွားပြီးတော့မှလားဘုံကျဲပလိုက်အေးမင်းတို့တော့မှလာချုံမျိုးပေါ်ဒီတက်ကြိတ်သေးတာကငါတို့လည်းကြိတ်တယ်ဆိုခင်ဗျတေးတဲ့မိသားစုကသာထခုံပေါက်နေမှာအဲ့ဒီကြံရင်လိုက်စားတော့အခုသွားပြစ်ခလိုက်အခုအဲ့မှာလာချုံမှဖြစ်နေရတယ်ခံနေရတာလေအဲ့မိသားစုကသာထခုံပေါက်ပြီးတော့မှကမှာအဲ့လိုကိုလောက်ရမှာအဲ့ဒါကသိမှလည်းကိုကအယောသားကြည့်ရမှလေဗျစစ်ကောင်းဆောင်ဆိုတာမင်းတို့ကငါမိသားစုရဲ့ငါရဲ့တက်မတော်အောက်မှာဝချင်းဒီလိုမျိုးအောက်ထားတဲ့ဟာကိုမင်းတို့လာလို့သေးတာငါလည်းမင်းတို့နေရာကိုချရဲကွာဆိုကင်ပလိုက်ရမှာပြီးရောပြီးပြီအဲ့ဒါဆိုရင်တေသွားတယ်ကျွန်တော်အဖေရှေ့တန်းမှာတိုက်ပွဲကြသွားဆိုတော့ကျွန်တော်ထားခုံကနေဦးမှာအေးငါအဖေပေးဆက်လိုက်ရတာတန်တယ်ဒါတို့လည်းကရင်ဝချင်းဖြစ်သွားပြီပြီးပြီပြောတာဟုတ်တယ်မလားဒါကျွန်တော်ပြောနေရအမှမဟုတ်ကျွန်တော်တို့ကဘယ်တော့မှသူတို့ကိုစစ်ကြောင်းသွားပြောတာမဟုတ်သူတို့ကိုကျွန်တော်တို့ရဲ့ပြည်သူလူထုတွေအေးချမ်းစွာနေတဲ့နေရာတွေကိုမှဝင်တိုက်တယ်အခုအဲ့သူတို့ပြောတဲ့နန်တိန်ဆိုတဲ့နန်တိန်ပေါ့ဒါကျွန်တော်ကလည်းခီးထွက်နေကျွန်တော်ဘုံကတလုံးကကြိလို့ကိုမရလို့အဲ့ဒါကြောင့်မလို့ကျွန်တော်မှဒီကိုရဲ့ဟိုမှားသွားခဲ့ရင်တော့စေတနာမှာဂရုဏာမှာပေါ့ကိုကပြောပေးနေတာအခုဟုတ်တယ်လေဗျာခုကဟိုတခါလာရင်လည်းဒီလူတွေပဲကျွန်တော်ပြောသလိုပဲလေနိုင်တက်မတော်ရဲ့စစ်ကောင်းဆောင်တွေကခင်ဗျာပဲကိုဘယ်သူမှမသိဘူးလေဟုတ်လားဟိုမှာဦးတန်းချွေလည်းမသိဘူးဟိုတပုံလက်ချက်နဲ့ဟိုဦးတန်းချွေလည်းမသိဘူးဦးသိန်းစိန်လည်းမသိဘူးဦးမယောင်လည်းမသိဘူးသိနေတာအောက်ကဟိုတက်မတော်သားတွေတီနေရနေနေမိတ်တွေပါဒီလိုနေရာတွေဆိုရင်ပြုမင်းနေနေတော့အထူးတော်ငွေယူဆိုင်အောင်ပါဗျာဟုတ်လားဒီချင်းရွှေရောတို့လောက်ကိုင်းတို့ဒီမုံကိုတို့ကိုကန့်နေတာတွေဟုတ်လားဒီနေရာတွေဆိုဟိုဒရီဒါပြီးစောင်းရမှာကိုဒီရလူတွေကဟိုမပြောတော့ဘူးလားအခုကိုလူတွေကိုဖြစ်ခံနေရပြီနော်ဘာမှအစာကောက်တာဗာလေကျွန်တော်တို့ကဟိုလိုမျိုးခွေးသားစားကြင်လို့ရှိရင်ဒီဒီလိုလားဟိုခွေးသားစားကြင်လို့ရှိရင်ခွေးကိုကောင်းချင်းနဲ့အရင်ဆုံးတစ်ပတ်လောက်ထမင်းကျွေးရတယ်ထမင်းကျွေးရမှာအဲ့ခွေးရဲ့အသွေးသားလေးတန့်သွားပြီးကြာကြမှာအဲ့ခွေးကိုတက်စားရမှာကျွန်တော်တို့အဲ့လိုဖြစ်နေပြီအခုကျွန်တော်တို့ကခွေးသားစားကြင်တာဟိုအဲ့ခွေးကိုအရင်မတက်ဘဲနဲ့ကျွေးနေရတဲ့လိုမျိုးဖြစ်နေတာနော်အဲ့ခွေးကိုကွာပြီးမှအခုကအကုန်လုံးဖြစ်နေပြီဒါကဥပမာပုံပြင်ရနိုင်ကြတာတကယ်တမ်းတော့ဗျာကိုလူတစ်ယောက်ကိုတစ်ဖက်တော့မပေးဆက်ရှင်ဘူးရှင်းလားနော်တော့ခုရှိတာဒူးချုပ်ဒူးချုပ်ဒူးချုပ်တို့ဒူးချုပ်တို့လည်းဘောပါဦးကျွန်တော်တို့ကဒီကျွန်တော်တို့အခုလို့ပြောလဲဆိုတာကကျွန်တော်တို့နိုင်ငံနဲ့တိုင်းပြည်လူမျိုးကိုချစ်တယ်ကျွန်တော်တို့နိုင်ငံခေါင်းဆောင်အခုလက်ရှိခေါင်းဆောင်ဦးမင်းအောင်နိုင်ကိုချစ်တယ်ဦးစိုးဝင်းကိုချစ်တယ်ဒီဦးမင်းအောင်နိုင်ဦးစိုးဝင်းဟိုတွေချစ်လို့မရဘူးဗျာဦးမင်းအောင်နိုင်ဦးစိုးဝင်းရဲ့အောက်မှာရှိနေတဲ့တက်မတော်မိသားစုပြည်သူလူထုတွေရဲ့မိသားစုကိုတိုင်းပြည်မှာကိုနိုင်ငံမှာတရားဥပဒေကိုစိုးမမှုအောက်မှာနေထိုင်နေနော်နော်တရားဥပဒေစိုးမမှုအောက်မှာနေတိုင်းနဲ့နော်ဘာသာရေးလူမျိုးရေးမခွဲကြဘူးတရားဥပဒေရဲ့အောက်မှာနေတိုင်းနေပြီးတော့မှဒီနိုင်ငံမှာတိုင်းပြည်ချုပ်မင်းလုံးနေတဲ့လူကြီးတွေရဲ့နော်ပြောဆိုဆုံးမစကားသူတို့တွားနေတဲ့လမ်းစဉ်ကိုအားပေးထောက်ခံတဲ့လူတွေကြတော့အခုခံရပြီလေဟုတ်လားဒီလူတွေကိုမုန်းလို့ပြောတာမဟုတ်ဘူးဦးမင်းအောင်လိုင်းတို့ဦးစိုးဝင်းတို့မုန်းရင်ကျွန်တော်တို့ပြောနေမလားဒီမှာလက်ဖက်တုံးနဲ့ရင်းနှီးကြနဲ့ဒီမှာအိမ်မှာအေးစေးထိုင်စားနေတောင်းနေလို့ရတာပေါ့ဟိုလူကအချိန်မဲ့နေမှမဟုတ်လားဟုတ်လားလမ်းဘေးကနေတွားပြောနေတာမဟုတ်ဘူးဒါပေမဲ့ဒီဥစ္စာတွေကဟိုဒီကောင်တွေပြောနေတာဇော်ပေါင်းတို့လို့ဆိုတဲ့ကောင်တွေပြောနေတာလေမောင်စိုးလို့ပြောနေတဲ့ကောင်တွေကဘာအတွက်ပြောနေရလဲဟုတ်လားငါတို့ဆောက်ပေါင်းထုတ်နေရတာဒါမှမဟုတ်ငါတို့ဒီတက်မတော်သားတွေကိုချစ်လို့ပြောနေရလားဆိုကျွန်တော်တို့ကတို့ကဂုံးအောင်ယူအောင်မှာဩငါတိုင်းပြည်မှာငါတိုင်းပြည်မှာဟိုမောင်စိုးတို့ဒီစောပါလူလူဆိုတာကလည်းနိုင်ငံသားကိုရောက်နေပြီမဲ့ငါတို့တိုင်းပြည်ကိုချစ်ချပါလားငါတို့ကိုချစ်ချပါလားဇော်ပေါင်းဆိုတဲ့ကောင်လည်းပြည်တွင်းမှာနေနေပြီမဲ့သူ့တိုင်းပြည်သူ့လူမျိုးသူ့နိုင်ငံရဲ့ခေါင်းဆောင်ရဲ့လေးကိုအလေးထားတန်ဖိုးထားလို့သူချစ်လို့ပြောနေရပါလားငါဒီကောင်တော်မှသူ့တက်မတော်သားတွေတေးထားကိုသူကအယက်သားတယောက်အနေနဲ့သူ့မှာလုံခြုံမှုမရှိဘဲနဲ့ဒီလောက်ထိခံပြင်းနေငါတို့ပါဆက်လို့ရမလဲဆိုရင်အတွေးတော့တွေးတော့ပေါ့ဗျာတွေးတော့ပေါ့ဒါမှဆက်မတွေးဘာလို့တော့မှလို့ကြာကျွန်တော်တို့ကပြောနေတယ်အိုးငါတို့ကိုမကာကွယ်မဲ့အတူတူနီးစပ်ရ PDF နဲ့ပဲပူးပေါင်းလိုက်တော့မယ်ဆိုတဲ့ပုံစံမျိုးတွေဖြစ်လာတယ်။ဒါဖြစ်နေတာတွေတွေ့ရတယ်။အသက်တော့မခံဘူးကွာသူတို့နဲ့ပဲရေလိုက်ငါလိုက်နေလိုက်တော့မယ်ကွာဆိုတဲ့အတွေးခေါင်းမျိုးတွေသူတို့ကောင်းတဲ့အော်တိုဝင်သွားတယ်။ဘာလို့လဲဆိုတော့ကိုကလည်းကိုအေးချမ်းတော့နေထိုင်ရင်လည်း PDF တက်တာခံရမယ်။ခံရမှအတူတူတော့အသက်မခံတော့ဘူးလေဟုတ်တယ်မလား။ဟိုတနေ့နေ့တစ်ချိန်ချိန်မှာဟိုတော့ပြခံဝင်ကြတိထိုးလိုက်ရင်လည်းလွတ်တယ်လေဟုတ်တယ်မလား။ကိုကတော့ PDF တက်ဝင်လိုက်ပြီးတော့လူမတက်ရင်ဒါပြစ်မှုမကျွလုံဘူးပေါ့။အဲ့တော့လူတွေကအချောင်အသက်ခံရမယ်အစားนี่จ้ะ PDF เนี่ยပဲရေးလိုက်ငားလိုက်ပေါ့ PDF လေးထောက်ဖို့လုပ်ပေးလိုက်ကိုအဓိကတော့ကိုမတတ်အောင်လို့ပေါ့ PDF လေးထောက်ဖို့လုပ်ပေးလိုက် PDF လေးနဲ့လက်ရောညီတွေဆိုနေပေးလိုက်ဆိုလို့ရှင်တော့ဒါအကြံပတ်ကတပြေးပြေးနဲ့ပုံချီထွားလာတဲ့အချိန်တွေပေါ့နော်ဘာကြောင့်လဲဆိုတော့အုပ်ချုပ်တဲ့လက်ရှိအုပ်ချုပ်နေတဲ့ NASA ကရဲ့ညံပြင်းမှုပေါ့ဟိုဘယ်သူကတော့တည်ကျင်ပါတော့မဟုတ်လားဟိုတတ်လိုက်လို့လားတည်သွားပြီမဲ့မင်းတို့ဒီတိုင်းနေမလားငါတို့နဲ့ပူးပေါင်းမလားဒါမှမဟုတ်တည်မလားဆိုရင်တော့ဘယ်သူကတော့တည်မှာလဲနော်ကိုယ်တက်ချင်ဖို့တော့ကဘာအောင်မြန်မာပြည်မှာစကားပုံတော်ရှိသေးတာပဲကဘာမီးအောင်ရင်တားကောင်တော်ဖင်ခုထိုင်သေးတာအဲ့တော့ကိုတက်တယ်ဖို့တေးရမယ်ဆိုလို့ရှင်တော့ဒီအကြံဖတ်လို့တိတေပေမဲ့လည်းတော့ရောက်ပူပေါင်းရတာပဲလေမဟုတ်လားလက်တလုံးမှာကိုရဲ့မိသားစုအသက်ရှင်နေထိုင်ရေးအတွက်ကိုရဲ့စားဝတ်နေရေးအတွက်အကြံဖတ်နဲ့ပူပေါင်းနေပူပေါင်းကြတာဒါလေးတွေကဟိုအတိတ်တိရှိသေးခြင်းနဲ့ဒီလက်ရှိအုပ်ချုပ်နေတဲ့နတ်ဆက်ကဒီလိုမျိုးတွေကဟိုကိုတိုင်ရင်သာကိုတိုင်ရင်သာဆိုတဲ့အတွင်းနဲ့တွင်းနေမယ်ဆိုလို့ရှင်တော့အကြံဖတ်ဆိုတဲ့ဥပဒေကြီးကဖြတ်သိမ်းတိုင်းမှရမှာအကြံဖတ်တိုက်ပြရေးဥပဒေရှိပါလေနဲ့အကြံဖတ်လို့လည်းဟိုခေါင်းနေနေပေးထားပါလေနဲ့အကြံဖတ်ကိုအကြံဖတ်တိုက်ပြရေးဥပဒေနဲ့မကန့်ကျွယ်မဖြစ်ချင်းဘူးဆိုရင်တော့အေးချမ်းတော်နေထိုင်တဲ့လူတွေကတော့ဟိုဒီမနေ့ကကျွန်တော်လွှင့်ခဲ့တယ်လို့ပဲလိုက်လွှင့်ခဲ့တယ်လို့ပဲနော်အစုလိုက်အပြုံလိုက်အသက်ခံနေရအောင်ပါပဲအဲ့တော့ကျွန်တော်တို့ကပြောတဲ့ခါမှာတော့နည်းနည်းတော့ထိန်းသိမ်းပြောရမှာပါဗျာဟိုပြည်တွင်းရလူတွေကိုပြောတာပါကျွန်တော်တို့ကတော့ပြည်ပဆိုတဲ့ကောင်နဲ့ဖမ်းလို့မရဘူးနော်အဲ့တော့ငားရငားကျွန်တော်တို့အတွက်မပါဘူးငားရငားဆိုကျွန်တော်တို့နဲ့ညီးရင်ဒါပြည်တွင်းထဲမှာရှိတဲ့တိုင်းပြည်ကောင်းမှုတို့ပြောနေတဲ့လူတွေငားရငားနဲ့ညီးပြန်မလုပ်ဘူးနော်ဟိုမောင်ရစားတော့ဘယ်ပြောင်းနေလဲမသိဘူး
အဲ့လိုကြည့်တယ်အဲ့လိုပြင်မှာပါပဲအပြင်မှာပါပဲဒါမှသူအတက်အနေဆိုရင်လို့သူ့ကိုတခြားနေရာမှာထားရတယ်လို့တန်ကြားရတယ်အခုကရင်ပြည်နယ်ကော့ကရိတ်ကိုတဲ့မနေ့ကလေးကချနေတာအခုချိန်ဒီသားရေးတယ်ကော့ကရိတ်40ခွန်းနဲ့တိုင်ရင်နဲ့ဒီမှာဒီုံပို့နေတာအခုဆွဲနေတာလေကရင်မှာလေဘယ်လိုလုပ်မလဲဘယ်လိုလုပ်ကြလဲကရင်မှာကအဖွဲ့အစည်းပုံများတယ်ကရင်မှာအဖွဲ့အစည်းပုံများလဲဘာလို့လဲဆိုတော့ဒီတို့နေ AA လဲရှိတယ်လေအမှဘာလဲ MMDAA လားအဲ့ဒါအဲ့ဒါကတော့ MMD ရကြပလောက်အခွဲ့လာဟုတ်မဟုတ်ကိုကညိုနေတာနော် MMD AA ကိုရှိတယ်ကိုက DNN ရကပလောင်တန်းပလောင်ခဲ့ဟုတ်ဒီဘက်ကရခိုင်ပြည်နယ်က AA ဒီဘက်မှာက KB နယ်မှာတိုင်ရင်တက်ဖွဲ့ကိုရှိတယ်ကျွန်တော်ရှိမှာဒေါင်းထားတယ်ဒီကောင်လေးနောက်ကရင်ပြည်နယ်မှာနေပြီးတော့မှလှုပ်ရှားနေတယ်ဆိုတော့သူတို့လှုပ်ရှားဖွေတွေကိုရိုက်ပြီးတော့တင်ထားတာရှိတယ်အကရင်ပြည်နယ်သူတို့နေတဲ့နေရာတွေကျွန်တော်ရောက်ဘူးတဲ့နေရာတွေသူရိုက်ထားတယ်ဘူးလေးကတမခွန်မဲမှာရှိတယ်ဒါပေမဲ့အဲ့ဒီမှာပြည်နယ်မှာကျတော့ AA လက်ရှိတယ် ERP လက်ရှိတယ်အေးနာဒီဟိုနေတော့လေစလုံးလုံးနဲ့လေဒါဟိုမြေပြင်မှာဟိုနေပေါ့နင်းနေဟိုထိတွေ့မှုတွေဖြစ်တယ်ဆိုတာကအေးကလူတွေကိုဟိုနေပေါ့လာပြီးတော့မှလက်နက်ဝဲဖို့စုံစမ်းတဲ့အခါစစ်တပ်သတင်းပေးဆိုပြီးတော့မှဒါစလုံးလုံးဖွဲ့တပ်လိုက်တဲ့ကိစ္စတွေရှိတယ်အဲ့တော့ကင်းပြည်နယ်မှာတော့အဖွဲ့အစည်းပို့ဆောင်တာပေါ့နော်ဘာလို့လဲဆိုတော့ဒီဘက်မှာရှိတဲ့အဖွဲ့အစည်းရောဟိုဘက်မှာရှိတဲ့အဖွဲ့အစည်းရောအရန်ဆောင်တဲ့နေရဖြစ်တယ်ဒီကင်းပြည်နယ်မှာအဲ့တော့ဟိုအကြမ်းဖက်တိုက်ပြရေးဥပဒေကြီးတော့ရှိတယ်အကြမ်းဖက်လို့လည်းတတ်မှတ်ထားတယ်ဒါကိုဘယ်လိုလုပ်နေလဲဆိုတော့ရောက်ဖက်ချက်ဥတိုက်တယ်လို့လုပ်နေတယ်ဆိုရင်တိုက်တော့ဆင်းတော့မပြေဘူးမြင်ရတွေ့ရတယ်နော်တိုင်းပြည်တစ်ခုလုံးစုပ်ပြတ်သွားပြီးမှဆိုမာလီနိုင်ငံလိုဖြစ်တာကိုအခုကျွန်တော်မြန်မာနိုင်ငံဆိုမာလီနဲ့အာဖဂန်နစ္စတန်ဟိုအီရတ်တို့မျိုးဥတည်နေတယ်။ဟိုစီးရီးယားမှာလည်းဒီလိုပဲတပုတ်တွေထမြားပြီးနောက်ဘက်တော့မှအဲ့လိုမျိုးများလာပြီးဆိုရင်ဘာဖြစ်လာနိုင်လဲဆိုတော့ဒီအာတူဘီကဝင်ခွင့်ကိုဒါအရောက်သွားနိုင်တယ်။အဲ့တော့ဒီနေ့ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကိုယ်တိုင်ကဒီနေ့အာတူဘီကိုရောက်အောင်တဲ့သူ့ရဲ့အောက်ခြေရက်ဒီသူ့ရဲ့အောက်ထုတ်တဲ့အစိုးရအသွင်းထဲမှာဒါကိုတင်ပို့နေတာ။ဟိုရွှေတကောမှာမိုးတွေရွာပြီးတော့နေမှာမဖြစ်ဘူးတဲ့ဖြစ်ရက်ဒီနေ့ဖြစ်သွားပြီ။အဲ့တော့ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကနေရာဖယ်ပေးရမယ့်အနေအထားတစ်ခုမှရှိတယ်။အဲ့တော့ပလင်ကြီးပေါ့ပလင်ကြီးတော်မှာပဲဒီပလင်ဆိုဘုရားထိုင်ခဲ့တဲ့ပလင်ရှိမယ်ဟိုလည်းပြောတာလည်းဟုတ်လို့ဒီတန်ဃာတွေထိုင်တဲ့ပလင်ပေါ့အဲနောက်တစ်ခုကဒီဘာလဲနိုင်ငံတော်အကြီးကြီးတွေထိုင်တဲ့ပလင်အပြောင်းလဲတန့်ရှင်ရေလောက်ရမယ်ဆိုတဲ့အတင်းကိုအဲ့တော့ဘိုးချုပ်မူကြီးမင်းအောင်လိုင်ကဒီနေ့အရောက်ကိုတဘောနာတွေကောင်းပြီးတော့နေဟုတ်လားအောက်ချီကိုလည်းမနိုင်အပေါ်ကကိုလည်းကိုကမထိတ်နိုင်ကိုပေးတဲ့အမိတ်ကလည်းဘေးကောင်မှလည်းအေးမလို့အဲ့တော့တခါကကျွန်တော်ပြင်းနေမှာအဲ့ဒီမှာသူ့သားတို့သူ့သမီးတွေကိုအခွင့်အရေးအထူးပေးတာတော့ကျွန်တော်မကြိုက်ဘူးဗျာကျွန်တော်ဒါတည်းပြောတာဒီအချိန်မှာသူမလုပ်သင့်တဲ့အရာတွေသူလုပ်ပေးလိုက်တယ်ဟုတ်ကဲ့သူသားသမီးတွေလောက်ချင်တာလောက်လို့ရအောင်တဲ့မြန်မာနိုင်ငံမှာကျန်တဲ့လူကြမလောက်ရတော့ဘူးလားဟိုခင်ဗျားတို့ကိုယ်တိုင်ကတနည်းမျက်တမ်းမှုမရှိတော့ခင်ဗျားတို့မျက်တမ်းမှုဘာမှမပေးနိုင်ဘူးအဲကျွန်တော်တို့ကမပြောချင်ဘူးတဲ့အဲပြောချင်လာပြီးဆိုရင်ဗစက်ကဒါတွေမထွက်ချင်လို့ငြိမ်နေပါတယ်ဆိုမှပဲခင်ဗျားတို့ကြောက်လို့အရှိမှလာပြီးတော့နေဟိုမစ်စိတ်နောက်ဟောတကယ်လည်းလောက်နေတာခင်ဗျားတို့ကနော်တင်းနေတယ်ပြတ်နေတယ်ဟာလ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 ာဟိုအောင်မင်းအောင်လာရေးကြိတ်ကြိတ်လေးလောက်ပါအောင်ဗျာနော်တိုင်းပြည်ကြီးကကျတော့စုပ်ပြတ်တတ်နေပြီအခုကနော်နိုင်ငံကြီးကဟိုဥမင်းအောင်လာလောက်လို့တိုင်းပြည်ပြည့်စုံသွားမယ်ဆိုရင်တော့မကူနဲ့ခမည်းကိုယ်တိုင်ကဒုက္ခရောက်မှာအနာကမှာခမည်းကဒီဟိုပါနိုင်ငံတော်အကြီးကဲနော်ဒါဟိုဥမင်းအောင်လိုက်ကိုယ်တိုင်ကဟိုတုတ်တိခံရတဲ့ထဲမှာရှိတယ်ဆိုတော့သူတို့တိုင်နေနေ10နေရာမကဘူးတနေရာဝင်တိုက်ရင်အနည်းဆုံး100လောက်လူ100ထက်မနေတိုက်တယ်10နေရာမကဘူးသူတို့ဝင်တိုက်နေတယ်အခုပေါင်းမကတော့ကျွန်တော်ခုသိရတယ်လို့ဆိုရင်အခုတိုက်နေတယ်ကောအခု5-60မကတော့စခန်းပေါင်း80လောက်ကတော့သူတို့တိုက်နေဆိုရင်နေရာ80လောက်ကိုသူတို့ဝင်တိုက်တယ်ဆိုတဲ့နေရာ80တော့လည်းဆိုကျန်တဲ့တိုက်နေစေကျန်တဲ့ကိစ္စတွေရနောက်ထပ်30 30ကျောင်းမယ်ဆိုရင်စုစုပေါင်း100အခု100ထက်မနိုင်ဘူးသူတို့ဝင်တိုက်နေတာရဲစခန်းတီးတီးလေးတွေတက်မရဲကာကင်းစခန်းတွေစခန်းကုန်းတွေအဲ့ဒါတွေစုစုပေါင်းအကုန်ရှိစမြန်နေအလုံးဝင်တိုက်နေတာအခုရာနဲ့ချီဝင်တိုက်နေတဲ့သဘောရှိတယ်စစ်ကူကလည်းမလာနိုင်တော့ဘူးအခုကွမ်းလုံကလည်းအခုခံတိုက်နေရတာဒီနေ့တနေ့လုံးခံတိုက်နေတယ်ဒါပေမဲ့ဒီတိုင်းသွားရင်နောက်နှစ်ရက်သွားရင်ဆိုရင်ကွမ်းလုံကျသွားနိုင်တယ်ဘာလို့လဲဆိုတော့ကွမ်းလုံကျသွားတယ်ဆိုတော့ကွမ်းလုံကိုတိုက်ဖို့တော့ခုနရှေ့မှာရှိတယ်ခုနကွမ်းလုံတရားပတ်ချတယ်တော့ကိုလည်းပိတ်လိုက်ပြီဝါဘချမ်းနဲ့ဟိုဝါဘချမ်းနဲ့ဆက်သွယ်မယ်လမ်းကြောင်းတွေသူတို့ပဲအပိုင်သိမ်းထားတယ်အဲ့တော့ကွလုံကရှိတဲ့တက်ကချစ်ချွေလို့သွားလို့မရဘူးဒီဘက်ကဟိုလီကွလုံတရားကိုဖျက်ပြီးဒီဘက်ပြန်လာလို့လည်းမရဘူးအပေါ်တက်လို့လည်းမရအောက်ဆင်းလို့မရဘူးမြစ်တိုင်းနဲ့သွားလို့မရဘူးမြစ်ကနေဖျက်ဆင်းမယ်ဆိုရင်လည်းမြစ်မှာစောက်ပြီးတော့အလဲကောင်မြစ်ကနေစောက်ပြီးတော့သူကရင်းမြန်းနေထောင်ထားသေးတယ်ခင်ဗျာအဲ့ပြဿနာအကြီးကြီးရင်ဆိုင်နေရတယ်ဆိုတော့နေထိုင်နေတဲ့တက်မှရှိတဲ့မြေမှာရှိတဲ့တက်သားတွေကစစ်ကူလာလို့မရဘူးဆိုတော့သူတို့မသိဘူးသူတို့ဆက်နေအချင်းချင်းပေါက်ကြတဲ့စကားကြီးရှိမယ်အဲ့ဒီမှာတေးကိုကန်တက်တရကိုကန်တက်တရနောက်ကအလေကောင်းကြီးအဲ့ဆက်ကပေါက်ပြောတဲ့စကားကြီးသူတို့ကပြန်ဖြတ်နားထောင်တယ်စစ်ကူလာမယ်လမ်းကြောင်းဖြတ်နေတည်ရင်ဖြတ်တော့ပြင်မယ်ဒါတွေကဘလို့မှရှင်းလို့မရဘူးခင်ဗျာဒီတက်ကတုံးနေတဲ့ဒီဆက်ပေါက်တဲ့ဟာတွေအကုန်လုံးအလေကောင်းကြီးဖြတ်နားထောင်တဲ့နီးပညာတွေကခုကိုကန်တက်တရမှာ TNL မှာ KIA မှာ AA တို့ဖွဲ့တွေမှာမရှိဘူးလို့မျိုးနဲ့ရှိနေတယ်နော်ဒီကောင်ကြီးကရဲဝံထုတ်သုံးတယ်ဒါပေမဲ့တက်သုံးပိုင်းပိုက်ပြီးတိုက်တယ်အဲ့တော့တက်ကဒါကိုလည်းရိမ့်မိဖို့လိုမယ်လို့ရိမ့်မိမယ်လို့ထင်ပါတယ်ကျွန်တော်တို့ကဒါကျွန်တော်တို့လောက်ပြောနေပြီဗျာတို့ကပိုသိတာတို့တို့မှပိုပြီးချက်လိုက်ရှိရအဲ့တော့ဘယ်နေရာအစတိုင်မလဲဆိုတော့တို့ပြန်စဉ်းစားမယ်အချက်ဖြစ်လာတယ်ဆိုတော့တက်ရဲ့ဒီလာရှိုးအခြေဆိုင်တဲ့တိုင်းစစ်တမ်းကဂျူကြီးဟာ
ပြည်ဟာကုတ်ခဲမှုမှာသူတို့ကိုယ်တိုင်ကုတ်ခဲခက်တယ်ကုတ်ခဲခက်အောင်လည်းမလို့ဆိုလာရှုမျိုးပေါ် drone နေနဲ့ပြန်ပြီး drone နဲ့လာချတယ်တိုက်စနဲ့ရုံးတွေပါ drone နဲ့ချတယ်ဆိုတော့တိုက်စနဲ့ချုပ်မှာရှိတိုင်းထိုင်နေတိုင်းမှုကိုယ်တိုင်ပင်လင်းသူဌာနချုပ်ပေါ်မှာလက်နက်ကြီးကြပြီးဒုက္ခမရအောင်သူကိုယ်တိုင်မှဒုက္ခမရအောင်မသိအောင်သူထိန်းနေတယ်အဲ့တော့ဟိုမှာစစ်ကူပေးဖို့ခဏတာသူ့ဌာနချုပ်ပါလာပြီးတော့ drone နဲ့တိုက်တယ်ဒါပေမဲ့သူ့ဌာနချုပ်တက်မသိနိုင်ဆိုတော့သူတိတယ်တိတိကြီးနဲ့သူ့မှာသူ့ဟာသူထိန်းဖို့ခက်နေတဲ့အတွက်ဟိုလာမိစကူဘူးခက်တယ်အဲ့တော့ဒေဂျာတာကဒီစစ်သမောတွေတက်မယ်ဆိုလဲခက်မယ်အဲ့တော့လမ်းကြောင်းကုန်းလမ်းကြောင်းကိုသွားမလဲဆိုတော့လေကုန်းလမ်းကြောင်းကလည်းလမ်းတွေလမ်းတွေကိုလို့ဖြတ်ပြီးတော့မိုင်းခွဲထားတယ်ဖြတ်စီထားတယ်ပြီးရင်တက်လာမယ်ကောင်စောင့်ပြီးတော့ဇိမ်ပြင်းပြင်းပြစ်မှာ तू อ่ะစစ်တပ်ကတက်လာမယ်ကားမှန်တယ်ကြောင်စောင့်ပြီးဇိမ်ပြင်းပြင်းပြစ်မှာခင်ဗျစဉ်းစားကြည့်လေထိုက်ကြရင်တက်လာတယ်ခင်ဗျဘယ်နေရာတက်မလဲတိုက်တဲ့နေရာတက်တက်တဲ့နေရာတိုင်းမှာတို့ရဲ့သတင်းပေးသတင်းတောက်တွေရှိပြီလားကင်းထောက်နေအောင်ဆိုရှိပြီလားလမ်းပြစ်မှာတက်လာတဲ့ကောင်ထိုင်ပြစ်မှာဇိမ်ပြင်းပြင်းပြင်းတက်လာတဲ့ကောင်ကုန်းသိမှာအဲ့တော့ရဟန့်ရင်နဲ့တိုက်လိရင်မရှိတော့ရဲ့တိုက်လိုက်ရင်သုံးပြီးတော့တိုက်ရအောင်ပဲ။ Okay တိုက်မယ်ဆိုလို့ရှိရင်လေဘယ်နေရာတိုက်ရမလဲဆိုတော့တီးဖို့လိုလာပြန်ရော။ဘယ်နေရာတိုက်မှမသိဘဲနဲ့တွေ့ရလျှောက်ပြစ်နေရင်လည်းပြဿနာရှိတယ်။အမြောက်တက်ကလည်းအမြောက်ပြစ်ကူမယ်ဆိုရင် तू ပြစ်နိုင်တာရဲ့ limit တစ်ခုရှိတယ်။သူကတိန်နေရနေပြီးတော့ဟိုချင်းရွှော်တိအမြောက်ပြစ်ဖို့ဆိုတော့မဖြစ်နိုင်ဘူး။ရှင်းရှင်းလေးတိန်နေရနေကိုယ်လုံးတိအမြောက်ပြစ်ဖို့တော့မလွယ်ဘူး။အဲတေးကြတာကလေရင်နဲ့သုံးမှရအောင်။လေရင်ရိုက်လေရင်ရိုက်ဆိုတော့အမြဲတမ်း24လိုက်မပြန်နိုင်ဘူး။အဲ့ခါကျတော့ဘာသုံးမလဲဆိုတော့မေးခွန်းဖြစ်လာတယ်။အဲ့တော့တက်ဟာရှင်းရှင်းပြောရရင်တော့နေမြေတစ်ခုမှာလူတစုကိုတခြားချပြီးတော့ drone တပ်ဖွဲ့ကိုလွှတ်ပြီးတော့ drone တပ်ဖွဲ့နဲ့ပဲတိုက်ရအောင်မယ်လို့ကျွန်တော်မြင်တယ် drone တပ်ဖွဲ့သုံးရအောင်မယ်ကျွန်တော်မြင်တယ် drone တပ်ဖွဲ့နဲ့ပဲ drone တပ်ဖွဲ့ကဘေးပတ်ပတ်လေးမှာပြန်ထားတဲ့တကယ်စစ်တပ်တရက်ကိုကာထားပြီးတော့မှ drone တပ်ဖွဲ့ကစိတ်ကြိုက် drone နဲ့ပြန်ပြီးတော့စိတ်ကြိုက်ပြစ်တာမျိုးချတာမျိုးလုံးဝရအောင်လို့ကျွန်တော်မြင်တယ်မဟုတ်ရင်တော့မဟုတ်ရင်တော့ကွမ်းလုံးကလည်းမကြခင်ကြမယ် number 1တရက်ကိုမချိုးချဘူးဆိုရင်ဟိုကောင်တွေကထောက်ဖို့အားကောင်းနေတဲ့အတွက်ရှေ့ဆက်တလမ်းတလမ်းတိုးလို့ရသွားမယ်အဲ့ခါကျရင်တော့နောက်တစ်ချိန်မှပြန်တိုက်ယူမယ်ဆိုရင်အသက်သွေးချွေပို့ပြီးတော့ကျင်းလာကြအောင်ကောင်းတက်ပါလေ။နော်။အဲ့တော့တိုက်ပွဲတွေကတော့ခင်ဗျာရှမ်းမြောက်တိုက်ပွဲတွေကအကြီးကျယ်ဖြစ်နေသေးပဲပြောလို့ရတယ်။တိုက်ပွဲတွေဆက်ဖြစ်နေသေးပဲ